Okay, TBH Labs နေကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ OPPO ရဲ့အသစ်ဆက်ဆက် F21 Pro ကို unboxing လုပ်ကြည့်မယ်ပြီးတော့လို့ရှိရင် first impression လေးပါလေနည်းနည်းပါပြောမယ်ဆိုတော့ဒီ F21 Pro ကမြန်မာနိုင်ငံကိုတော့ဒါအခုမှဝင်နေပါတော့အိန္ဒိယမှာတော့ရောက်တာနည်းနည်းလေးပိုစောလိမ့်မယ် OPPO ရဲ့ F series တွေထဲမှာတော့ဒီကောင်ကတော်တော်လေးကိုတတနာနာဖြစ်လာပြီအရင်ကတည်းကလည်း F series တွေကဒီဇိုင်းပါညာမကွမ်းပါဒီ F21 Pro ကအရင်ကထပ်ပို့ပြီးတော့ fan ပို့ဖြစ်လာတယ်ပို့ပြီးတော့လေတော်တော်ပပဖြစ်လာတယ်ပြီးတော့ပုံမိုက်တာတစ်ခုက F series ဖြစ်နေပေမဲ့လည်းကျွန်တော်တို့ Reno ရဲ့ design user တွေအများကြီး share လုပ်ပေးထားတယ်ဒါက F series fan တွေအတွက်ကောင်းတဲ့အချက်ပဲဘာလို့ဆိုတော့ OPPO phone ကိုဒီ F series ဆိုတော့ကိုစိတ်ဝင်စားတဲ့သူဆိုတာတော်တော်များများ flashy ဖြစ်ဖြစ်လန်းလန်းဖြစ်ဖြစ်အဲ့ဒါမျိုးကိုကြိုက်ကြတာဆိုတော့လေထားပါတော့ထုံးစံတိုင်းပဲ accessory တွေပါညာပါမယ်ပေါ့နော်ဒီမှာ silicone cover အကြီးတစ်ခုပါမယ်အသွင်ကြိုးရဲ့ charger ရဲ့ပါမယ်charger က super VOOC ဖြစ်မယ် 33W သူ့ရဲ့ battery က 4500 mAh ဆိုတော့အသွင်ကတော့တော်တော်မြန်လိမ့်မယ်ဘယ်လောက်မြန်မလဲပါညာအတိအကျတော့ကျွန်တော်တို့ full review ကိုစောင့်ကြည့်လိုက်ပါနော်ဆိုတော့ကျွန်တော်တို့လက်ထဲကိုအခုရောက်နေတဲ့အယောင်က sunset orange ဆိုတဲ့အယောင် OPPO ကသိတဲ့အတိုင်းပဲအယောင်နဲ့ပတ်သက်လို့ရှိရင်ဒါတပြားသားမှမလျှော့တဲ့ brand တစ်ခုပေါ့နော်တစ်ခုဆိုအရန်လောက်ပြတာဗျာဒီ sunset orange ဆိုတဲ့အယောင်က F21 Pro ရဲ့ key color ပေါ့သူတို့ရဲ့ကြော်ညာတွေ website တွေထဲမှာလည်းဒီအယောင်နဲ့ပဲအဓိကfeature လောက်ထားတာတွေ့မိလိမ့်မယ်လို့ထင်ပါတယ်ဒီအယောင်ကထင်နေတာတက်ပေါ့နော်အပြင်မှာပို့ပြီးတော့ဆူဆူပြပြတော်တော်ပပလေးရှိတယ်သူ့ကိုနာမည်ပေးထားတဲ့အတိုင်းဆိုလို့ရှိရင်ဒါညနေဝင်ချိန်မှာမြင်ရတဲ့လိမ်မော်သီးလေးတော့မဟုတ်လိမ်မော်ရောင်လေးပေါ့လိမ်မော်ရောင်တောက်တောက်လေးပေါ့ဒီ sunset orange version ကအယောင်တစ်ခုပဲထူးဆန်းတာတော့မဟုတ်ဘူးပြီးရင်ခဏနေပြောပြအခုလောလောဆယ်တော့ design ကိုပဲဆက်ပြောမယ်ပေါ့နော် design ကသိတဲ့အတိုင်းပဲ Reno series နဲ့ share ထားတာဖြစ်တဲ့အတွက်တော်တော်လေးကို premium looking ဖြစ်တယ်F series က upper mirage level ဆိုပေမဲ့သူ့ရဲ့ design ကဒီ mirage phone တွေထဲမှာတော့တော်တော်လေးထင်ထင်ရှားရှားရှိတယ်ဖုန်းကပါလဲပါတယ်အနောက်က camera bump design ကလည်းသူ့ဟာနဲ့သူ unique ဖြစ်နေအောင်လုပ်ထားတယ်ပေါ့နော်ဒီ camera housing ကိုလည်းသူတို့ metal နဲ့ပဲလုပ်ပေးထားတယ်ဖုန်းရဲ့ frame နဲ့အတူတူပဲဖြစ်အောင်လုပ်ပေးထားတယ်ဆိုတော့ consistent ဖြစ်တယ်ပေါ့ဆိုတော့ camera နှလုံးထဲမှာအောက်ကတစ်လုံးကို LED ring light လေးနဲ့ decorate လုပ်ထားတယ် OPPO ကအဲ့ဒါကို orbit light လို့နာမည်ပေးထားတယ်အဲ့ဒီမီးကအလှတက်ထားတာမဟုတ်ဘူးလှတာလည်းလှတာပေါ့နော်ဒါပေမဲ့ notification ပြပေးဖို့တို့ battery charging status ပြတာတို့အဲ့လိုမျိုးတကယ်အသုံးဝင်တဲ့နေရာတွေမှာလည်းသုံးလို့ရတယ်ပြီးတော့ဒီ orbit light တက်ထားတဲ့ camera က micro lens ဖြစ်တယ်ဆိုတော့ micro ရိုက်တယ်ဆိုလို့ရှိရင်သူ ring light အနေနဲ့သုံးလို့ရတယ်ပေါ့နော်ဆိုတော့ battery သွင်းထားမယ်ဆိုလို့ရှိရင်တော့အခုမြင်ရတဲ့အတိုင်းပဲလင်းနေလိမ့်မယ်ပြီးတော့ဒီ F21 ရဲ့ build quality ကတော်တော်လေးကောင်းတယ်ဗျကျွန်တော်ခုနကပြောမယ်ဆိုပြီးတော့ channel ခဲ့တဲ့ဟာကိုအခုပြောပြမယ်သူ့ရဲ့ဒီ sunset orange version ကအယောင်တစ်ခုပဲထူးခြားနေတာမဟုတ်ဘဲနဲ့ဒီအယောင်အတွက်ကိုနောက်ကျောဘက်ကိုသူကလည်း leather ဆန်ဆန်လေးဖြစ်အောင်လုပ်ပေးထားတယ်ဆိုတော့အဲ့ဒီအတွက်ကိုဒီ light chi ရဲ့အခွန်ကို inspiration ယူပြီးတော့လုပ်ထားတာလို့သိရတယ်ဆိုတော့ဒီမှာကြည့်ရတဲ့လောက်ကတော့သူဟာဟို leather အစစ်နဲ့မြင်ရရောအထီးအတွေ့အရရောတော်တော်လေးနီးစပ်တယ် OPPO ကဒါကို fiber glass leather လို့နာမည်ပေးထားတယ်သူ fiber glass leather ဆိုတဲ့အတိုင်းပဲ leather အစစ်လို့တော့သူကပျော့စီတော့မဟုတ်ဘူးဗျာပျော့စီဆိုလို့ရှိရင်လည်းခဏလေးနဲ့လစ်သွားလိမ့်မယ်ပေါ့နော်ဟိုထိမိခိုက်မိတာနဲ့ခဏနေဝဲသွားလိမ့်မယ်ဒီ material မှာကြတော့ fingerprint တွေပါတယ်လည်းမထင်ဘူးပြီးတော့လက်သေးနဲ့ချစ်မိတာတော့တော့နဲ့ချစ်မိတာတော့အဲ့ဒါတွေကိုလည်းစိတ်ပူစရာမရှိဘူး first impression မှာတော့ဒီ texture ကိုတော်တော်လေး impress ဖြစ်တယ်ဒီ leather look ကိုရဖို့အတွက် OPPO ကတော်တော်လေးအားစိုက်ထားတယ်ပေါ့နော် leather လိုမျိုးတွေမဟုတ်ဘဲနဲ့သူကအချမ်းခံအောင်လို့အမျိုးမျိုးစမ်းသပ်ပြီးတော့သူတို့လုပ်ထားတာသူတို့ပြောတဲ့အတိုင်းဆိုလို့ရှိရင်ဂျင်းမောက်မီအိတ်ထဲကိုနေတိုင်းပေါ့နော်အသွင်းထုတ်လုပ်မယ်ဆိုရင်တော့မှဘာမှမဖြစ်အောင်ဒီသူတို့စီစဉ်ထားတယ်ပြီးတော့ဒီ covid ကာလရောက်နေတဲ့အခါကျတော့အရက်ပြက်နေပါတယ်နဲ့ဖုန်းကိုတန်ရှင်းရေးလုပ်မယ်ဆိုလို့ရှိရင်လည်းခံနိုင်အောင်လို့ဒီ back cover ကိုစီစဉ်ထားပြီးသားဆိုတော့ design ပြီးတော့သူ့ရဲ့ build quality အရာပြောမယ်ဆိုလို့ရှိရင်လည်းဖုန်းကိုသူကချစ်ချစ်လေးလေးဖြစ်အောင်လုပ်ပေးထားတယ်ဒီ display နဲ့ frame နဲ့ဆက်တဲ့နေရာတွေခလုတ်တွေ camera bump တွေအကုန်လုံးတိတိကျကျ precision cutting လေးတွေပဲပေါ့နော်အဆက်တွေဟနေတာမျိုးခလုတ်တွေအပေါ်စားဆန်နေတာမျိုးတခုမှမတွေ့ရဘူးဒါပေမဲ့ဟို OPPO ဖုန်းတွေမှာမြင်ရတဲ့ဒီ power button မှာSN လေးထည့်ပေးထားတာအဲ့ဒါလေးတော့မတွေ့ရဘူးအောက်ဘက်မှာ headphone jack mic USB speaker box အဲ့ဒါတွေပါတယ်အပေါ်မှာလည်းနောက်ထပ် mic တစ်လုံးထပ်ပါတယ် display အနေနဲ့ကျတော့ 6.4 inches full HD AMOLED ပြီးတော့ under display fingerprint scanner လည်းပါတယ် fingerprint scanner အခုစမ်းကြည့်ရတော့ကတော့မဆိုးဘူးမြန်တယ်ပြီးတော့ camera အပေါ်ဘက်ထောင်လေးမှာ punch hole လေးနဲ့ထားပေးထားတယ် display ကသူက flat display ပဲဒါပေမဲ့ဘေးပေါင်လေးကိုနည်းနည်းလေးခုံးပေးထားတဲ့အခါကျတော့လက်ထဲမှာကန်ရတာနည်းပိုအဆင်ပြေလို့ခံစားရတယ်ပေါ့နော် first impression ရတော့ဒီ F21 Pro ရဲ့ design ရော build quality ရောတော်တော်လေးဆွဲဆောင်မှုရှိတဲ့ဖုန်းတစ်လုံးလို့ပြောရမယ်ပြီးတော့ F21 Pro ရဲ့အဓိကနောက်ထပ် feature တစ်ခုက camera ပေါ့နော်သူတို့ရဲ့ slogan ကစတိုင်တစ်လွင် selfie ပြင်အဲ့လိုမျိုးပေးထားတယ်သူက selfie camera မှာ32 megapixel Sony IMX709 ကိုသုံးထားတယ်သူကပုံမှန် RGB အစားဒီ sensor က RGBW ကိုသုံးထားတယ်ဆိုတော့ဒီ sensor ကအလင်းကိုပို့ပြီးတော့ capture လုပ်ပေးနိုင်သွားတယ်ပေါ့
ပြီးတော့ pixel binning နဲ့တုံးထားတဲ့အတွက်ဒီ selfie တွေကို detail ပိုကောင်းကောင်းနဲ့ရိုက်နိုင်မယ်လို့ OPPO ကပြောတယ်ပေါ့ဆိုတော့ဒါတော့ကျွန်တော်တို့ကိုယ်တိုင်စမ်းထားတဲ့ selfie camera ပုံလေးတွေပေါ့နော်ဒီနောက်ဘက်က main camera မှာကျတော့64 megapixel အောက်မှာက2 megapixel macro lens ပြီးတော့2 megapixel depth sensor ကိုထည့်ထားတယ်သူရဲ့ main camera ကလည်း pixel binning နဲ့ပဲရိုက်ပြီးမှာဆိုတော့ detail တွေဘယ်လိုနေမလဲအရောင်တွေဘယ်လိုနေမလဲအဲ့ဒါကိုစမ်းရိုက်ကြည့်မယ်ဆိုတော့ဒါတော့စမ်းရိုက်ကြည့်ထားတဲ့ဟာလေးတွေပေါ့နော်အကုန်လုံးကိုကျွန်တော်တို့ auto mode နဲ့ပဲရိုက်ထားတယ်အလင်းအောင်ကောင်းတဲ့နေရာမှာပဲစမ်းထားတာဆိုတော့ဒါမြင်ရတဲ့အတိုင်းပဲပေါ့နော်အရောင်တွေပါတွေကလည်းအပြင်ကနေထက်တူနီးပါးကြောက်အောင်ရိုက်ပေးနိုင်တယ်ဒီတွေပါတွေလည်းမဆိုးဘူး micro shot ကလည်းအပြင်းပြေကျွန်တော်တို့ micro photography ရိုက်မယ်ဘာညာဆိုလို့ရှိရင်ပုံလို့ရတယ်ဒါပန်းပွင့်ပုံပေါ်မှာအလဲကဝတ်ဆန်လေးတွေကိုဒါ micro ရိုက်ထားတာပေါ့နော်ဒါကတရွတ်ပုံကို micro shot ရိုက်ထားတာတရွတ်ကအစ်စ်တော့မဟုတ်ဘူးပြီးတော့ဒီတစ်ခုကကျတော့အေးခွက်မှာပါတဲ့တံမြာသီးကိုဒါနီးကရိုက်ထားတာဒါကတော့ coffee စီပေါ့ဒီ micro photography အတွက်လည်း normal နဲ့ zoom mode နဲ့ဆိုပြီးတော့ပါတယ် zoom mode နဲ့ဆိုလို့ရှိရင်ကျတော့သူက digital crop လုပ်လိုက်ပြီးတော့ပို့ပြီးတော့အနီးကပ်တဲ့ပုံတွေကိုဖန်တီးလို့ရတယ်ပေါ့နော် phone micro camera တွေကအရင်တုန်းကထက်တော့ပိုကောင်းလာတယ်လို့ခံစားရတယ်ဒီ F21 Pro မှာ micro photography ရိုက်မယ်ဆိုရင်စိတ်ရှည်တလောက်ပေါ့နော်ပုံကောင်းကောင်းရမယ်လို့ခံစားရတယ်ကျွန်တော်တို့ကတော့ဖုန်းကိုခဏပဲဆန်းရသေးတာဆိုတော့အများကြီးကတော့မပြောနိုင်သေးဘူး performance ကဘယ်လိုနေမလဲ battery life ဘယ်လိုနေမလဲအဲ့ဒါကိုတော့တေချာစမ်းကြည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ full review အနေနဲ့ပြန်လာမယ်လောလောဆယ်ဒီဖုန်းကိုတော့ဈေးကတော့မသိရသေးဘူးဆိုတော့ F21 Pro ရဲ့ impression ကတော့ဒီလောက်ပဲခင်ဗျားတို့ရောဘယ်လိုမြင်လဲသူရဲ့ design build quality camera ခင်ဗျားတို့ရဲ့ထင်မြင်ယူဆချက်လေးတွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးရင်းခုံတော့လို့ရပါတယ် okay နောက်နေ့မှတွေ့တော့